ဟယ်လိုမင်္ဂလာပါ Anicol TV ရဲ့ comparison video agnie အားလုံးကိုပြန်လေးကြိုးစားပါတယ်ဒီနေ့ကျွန်တော်အနေနဲ့ comparison လုတ်ပြီးသွားမှာက Oppo Marine ထဲကမှာ093ဝင်းကျင်တဲမှာမဖုန်း၄လုံးဖြစ်တဲ့ Vivo V20 နဲ့ကျွန်တော်တို့ Realme 7 Pro comparison လုတ်ပြီးသွားမှာဖြစ်ပါတယ်ဆိုတော့ဘယ်ဖုန်းကဘလူရီတာပြီးတော့မှာဘလူရီနိုင်သွားလဲဆိုတော့ပြမမှမဟုတ်ဘဲနဲ့ဘယ်ဖုန်းကဘလူရီအတွက်ပို့ပြီးတော့မှာအဆင်ပြေမလဲဘလူရီပို့ရင်မှာတင်းတော်မလဲဆိုတော့အဓိကဓာတ်ပြီးတော့မှာပြပြပြီးသွားမယ်ကျွန်တော်တို့ Anicol TV YouTube channel လေးကိုလည်း subscribe လုပ်ထားဖို့မမေ့နေပါနဲ့အားလုံးပဲမှာကြပါစေကဲအဲ့တော့စလိုက်ရအောင် โอเคအဲ့တော့ကျတို့ဒီဇိုင်းပိုင်းလေးနေပဲဆက်လိုက်ရအောင်ဒီဇိုင်းပိုင်းလေးမှာဆိုလို့ရှိရင်ကျတို့ Vivo V21 လေးဒါတော်တော်လေးကိုလှလေးလို့ပြောရမှာပေါ့နော်။ဘာသာလဲဆိုလို့ရှိရင်သူ့့နောက်ဖက်ချမ်းမှာကျတို့ကကြီးတဲ့ရှုဆောင်ပုံမှာမော်ဒီယူရမှာကာလာလေးတွေက chaining color တွေရှိတယ်။အော် Sunset Melody ဆိုတဲ့ကာလာလေးဆိုရင်ပို့ပြီးတော့တော့လှသေးတယ်ဗျ။ပြီးလို့ရှိရင် gain ရဲ့အနေထားမှာလေးပို့ပေါ်ပပါလေးနေပြီးလို့ရှိရင် gain က gain လို့ကောင်းနေ နောက်ထပ်ကျွန်တော် Realme 7 Pro မှာကြာတူကတုံးထားတာနောက်ပက်ချင်ရတော့သူက2တုံးပုံတော့2တုံးပုံလေးလှထုတ်တာပါလားအလယ်မှာသူကပါလိခြာထားလို့လိုင်းလေးသူကခြာထားပြီးတိတယ်ကင်မရာရဲ့အလယ်လောက်မှာသူခြာထားပြီးတယ်ပေါ့နော်ဆိုးတော့ဒီလိုခြာထားတဲ့နေရာကြောင့်သူရဲ့နောက်ပက်ဒီဇိုင်းကကြောင်ကြီးဖြစ်နေတော့ပဲနဲ့ပရီမီယံဆန်ဆန်လေး ਨੇ နည်းနည်းလေးလှတယ်လို့ပြောရမှာဒါပေမဲ့တက္ခူရှိတာကသူမှတုံးထားတဲ့ဂျောဘက်ကာဗာကသူက Glass Mode နဲ့ Plastic ဖြစ်နေတဲ့ကြောင့်လက်ထဲမှာကန်ရတဲ့အနေအထားကဖြစ်တယ်ဆိုတော့နည်းနည်းလေးချော်တဲ့ပုံစံလေးတော့ရှိတယ်နောက်တစ်ခုရှိတာက Vivo V20 နဲ့ရှင်လိုက်တယ်ဆိုလို့ရှိရင်တော့ဒီ Realme 7 Pro ကမပေါ့ဘူးနည်းနည်းလေး ပြိုပြီးတော့လေးတယ်လို့ပြောရမယ်တခုရှိတာက apparent determinant တော့ဒါကတော့အဆင်ပြေလို့ပြောလို့ရပါတယ်အဲ့တော့ဒီဇိုင်းပိုင်းအနေနဲ့ကျွန်တော်နေနဲ့ခြုံကုန်ပြီးပြောရမှာသလို့ရှိရင် vivo v20 ကိုတော့ကျွန်တော်ပို့ပြီးတော့မှတော့တဘောကြတယ်ဘာကြောင့်လဲဆိုတော့နောက်ခက်ကြောပဲဂျန်ကကျွန်တော်ကြည့်တဲ့ color shoot down ကနေပြီးတော့မှ color ၄၄ချင်းသွလာတဲ့အကြောင်း ये ဖြစ်လို့ရှိရင်သူ့ရဲ့ back ကပါ glass ဖြစ်ပြီးတော့မှကျွန်တော်တို့တောင်းတအောင်အပေါင်းအဆင်းလေးတွေသလို့ရှိရင်ကြောက်ပါလို့ပြနိုင်တယ်ဆိုတော့ self feeling လောက်ပြီးနိုင်တဲ့အတွက်ကြောင့်မလို့ကျွန်တော်ကတော့ပို့ပြီးတော့မှတော့ဒီဘက်က vivo v20 ကိုတဘောကြတယ်ဒါပေမဲ့လည်းဒီဘက်က realme 7 pro ကလည်းတူရူရှိရှိလေးနဲ့ဒီဇိုင်းရတယ်လို့ရှိကျွန်တော်လှတယ်လို့တော့ပြောလို့ရတယ် now မြန်မာကျွန်တေ online, ာ် display ဘိုင်းကိုတွားလိုက်အောင် display ဘိုင်းမှာသလို့ရှိရင်ကျွန်တော်တို့ vivo v20 က amoled display ကိုတုံထားပေးရမှသူကနည်းနည်းလေး one ဖြစ်တဲ့ဘက်ကိုတွားတယ်ပေါ့နော် one ဖြစ်တဲ့ဆိုတော့နည်းနည်းအဝါရောင်ပက်တန်းတာကိုပြောတာပေါ့နော်ဆိုတော့သူ့ရဲ့ color ပုံက color ထွက်တယ်လည်းမဖြစ်လဲလို့ရှိရှင်နာ color တွေကလည်းစိုးတယ်တောက်တယ်ပြီးလို့ရှိရင် brightness level လေးကလည်းတော်တော်လေးကိုအလင်းအားကလည်းကောင်းတယ်လို့ပြောလို့ရတယ်။ပြီးလို့ရှိရင်ကျွန်တော်ဒီဘက်ကရှိတယ်ဒီ realme 7 pro ကကျတော့သူက super amoled display ကိုတုံထားပေးတယ်။တခုချက်တော့သူကကျတော့နည်းနည်းလေးကုဖြစ်တဲ့ဘက်ကိုတွားရတယ်ကုဖြစ်တဲ့ဘက်ကိုတွားတဲ့ပြင် super amoled display ဆိုတော့ပို့ပြီးတော့မှဒီ vivo video နည်းနည်းနဲ့ရှင်းနေလို့ရှိရင် color ပြပူပြောမှာစီတူရှင်းပုံများတယ်ကွန်ထရက်တွေပုံပြီးတော့မှများနေတာလို့တော့တွေ့ရတယ်ကာလာတွေကတော်လေးကိုစိုးတယ်လို့ပြောရမှာပေါ့နော် Vivo V20 နဲ့ရှင်းလိုက်ပြရဆုံးရှိရင်ဟုတ်ပါပြီဒါပေမဲ့တခါကကျွန်တော်တို့က Vivo V20 က AMOLED ကိုတုံးထားတယ်တခါက Super AMOLED ကိုတုံးထားပေးမိတယ်ဒီဖုန်းတစ်လုံးလုံးမှာဈေး9သိန်းနဲ့ဖြစ်ပြီးတော့မှဘာမပေါောင်လာလို့လဲဆိုတော့ကျွန်တော်တို့ဒီ 90Hz ပေါ့နော် High Refresh Rate ပါမလာလို့ဆိုတော့ဒီကိမကကြော်ကြောနေတာဒီချိုးဖုန်းဒီမှာတော်တော်များများတော့မှ High Refresh Rate တွေချိုးကထဲလာတဲ့အနေအထားမျိုးမှာကနှလုံးလုံးမှာတော့ပါလာရင်တော့ပုံပြီးတော့မှအဆင်ပြေမယ်နောက်ထပ်မဲ့ကျွန်တော်တို့မော်ဒယ်ဒီမှာတော့ပါလာမယ်လို့ကျွန်တော်အနေနဲ့မျှော်လင့်ရတာပေါ့ โอเคอ่ะเราจะมาเซตပြ hopping, ideas, like I mean, like gaming, ီးတ so, so, ော့မှာ performance mine လေးကိုလက်တစ်ချက်လောက်တော်လိုက်အောင် performance mine မှာဆိုလို့ချင်တော့ဒီ phone နှလုံးလောက်အသုံးထားရော920 gsoc ကိုသုံးထားပြီးတယ်920 gsoc အနည်းငယ်ကျွန်တော်နေလည်းသုံးကြည့်ရဲ့အနေထားမှာ phone နှလုံးလောက် daily test အနေနဲ့တော့တသားရာအဆင်ပြေတယ်လုံးဝကို smooth ဖြစ်တယ်လို့ပြောရမှာနောက်ပြီးတော့မှာ gaming mine မှာဆိုလို့ချင်ရဲ့ pubg ကိုလေးတသားရာလေးဆော့နေတယ်ဒါပေမဲ့တစ်ခုရှိတာက heavy gaming အတွတ်ကတော့ကျွန်တော်နည်းနည်းလေးဒီ920 g ကအားနေတယ်လို့ပြောရမှာတော့ heavy gameer တွေအတွက်ဆိုလို့ချင်ရော920 g တွေကအားနေပါသေးတယ်ဒီ phone နှလုံးမှာဒီ soc ကတောင်းရချင်းတူတူဆိုပြင်ကျွန်တော် ဒီခံစားချက်ကတော့မဖြစ်လေဆိုလို့ရှိရင်တော့ Vivo V20 ရဲ့ performance เนี่ยเน้นๆလေးပို့ပြီးတော့မတာနေလို့ခံစားရတယ်။ဒါ하လည်းဘာကြောင့်လဲဆိုတော့သူ့မှာပါတဲ့ Funness OS 11ကြောင့်ဒါဖြစ်တယ်လို့ထင်တယ်ဗောနော်။အဲဘာလဲဆိုတော့ကျွန်တော်တို့ဒီမှာ၃ကြီးတဲ့အနေထားမှာ UI transition နဲ့ဒီ effect animation effect တွေကတော်တော်လေးကို smooth ဖြစ်တယ်လို့ပြောရမယ် performance ပိုင်းအနေနဲ့။ဒီမှာမှကိုကျွန်တော်ခုနကပြောခဲ့သလိုပဲ display animation 90Hz refresh rate ဒါထပ်ပြီးတော့ massing ပြလိုက်မယ်ဆိုရှင်ပို့ပြီးတော့ mass လမ်းပြန်ထွက်သွားမျိုးပိုတေချာတယ်ဗောနော်။အဲအားလေးတော့တစ်ခုရှိတယ်။နောက်တစ်ခုရှိနေကျွန်တော်ဒီမှာဆိုလို့ရှိရင် gamer တွေဆိုလို့ရှိရင်ဆိုတော့봐ပါလေဆိုတော့ gaming mode ပါတယ်။ gaming mode ထဲမှာကျွန်တော်ဒီ e-sport mode ကြီး ဖွင့်စော့မယ်ဆိုလို့ရှိရင်ကျွန်တော်တို့ call တွေ message တွေကျွန်တော်တို့ noti တွေဝင်တာတွေကိုတူက disable လုပ်ထားပေးရဲပိတ်ထားရဲဆိုတော့ကျွန်တော်တို့က game ကိုအေးအေးဆေးဆေးကျွန်တော်တို့ဆော့လို့ရရဲပေါ့နော်တခုရှိတာကကျွန်တော် e sport mode ဒီဖွင့်လိုက်ရဲဆိုမြဲကျွန်တော်တခြား gaming phone တွေလိုမျိုး gaming experience ကိုတိတိတရာကျွန်တော်တတ်သွားစေတာမျိုးတော့မဟုတ်ဘူးအဓိကသို့ရပါရုပ်ပြီးရဲဆိုလို့ရှိရင်ကျွန်တော်တို့မလို့ add ကျွန်တော်နောက်က background run နေတဲ့ app တွေကိုတူက kill ထားပေးရဲပြလို့ရှိရင်လည်း run space ကိုလည်းနေနေလီပို့ပြီးတော့မှဒါဒီ clear လုပ်ပေးရဲလို့တလောက်တော့ရှိတာပေါ့ဒါလောက်ပဲရှိရပါတော့ နောက်ပြီးတော့ဒီဘက်ကကျွန်တော် Realme 7 Pro မှာဆိုလိ purpose, ု့ရှိရင် तू ကပါရှိတယ်ဆိုလို့ရှိရင်တော့ तू က Android 10ကိုအခြေခံထားတယ် Realme UI 1.0ကိုတုံးပေးထားတယ်တုံးရတဲ့အနေအထားရ Experience ကတော့ Stock Android ကြီးပါလို့ तू ကမတွားပြနိုင်ဘူး။ဘာကြောင့်လဲဆိုတော့ Fantas OS 11ကပို့ပြီးတော့မှ Stock Android နဲ့နီးစက်တယ်လို့ကျွန်တော်ပြောလို့ရပါတယ်ပေါ့နော်။တခုရှိတာကလည်း Stock Android နဲ့မနီးစက်ဘူးဆိုပေမဲ့ဒီမှာကောင်းတိုင်းတစ်ခုကပါရှိတယ်ဆိုလို့ရှိရင် Setting တွေကိုသွားပြီးတော့မှကျွန်တော်တို့ဒီ Application Icon တွေကိုကိုယ်စိတ်ကြိုက် Customizeable လုပ်လို့ရတာပေါ့နော်။အဲ့တော့ကိုကဒီဖုန်းဝင်ဒီဒီဇိုင်းတွေပဲတုံးရတာပြင်းလာပြီးဆိုလို့ရှိရင်ကျွန်တော်အရာလေးကိုချိန်တုံးမယ်ဆိုလို့ရှိရင်တော်တော်လေးကိုဒါမိုက်တယ်လို့ပြောလို့ရပါတယ်ဒီသာတချက် ဒီကနောက်ပြီးတော့မှသူ့မှာဖုန်းစလုံးအတွက်ねအရေးကြီးတဲ့ဒီ feature တချို့ပါသေးတယ်ပေါ့နော်အသုံးတည့်တဲ့ feature တချို့ပါသေးတယ်အဲဒါတွေကပါတယ်လဲဆိုလို့ရှိရင်ကျွန်တော်တို့ဒီ smooth scrolling တို့ပြီးလို့ရှိရင် super night time standby mode တို့ပြီးလို့ရှိရင်ကျွန်တော်တို့ data dimming mode ဆိုတဲ့ဒီ function လေးဒီ feature လေးတွေပါသေးတယ်လို့ပြောရမယ်အဲ့ဒီထဲမှာမှကျွန်တော်တို့ဒီ smooth scrolling ကိုကျွန်တော်ဖြွင့်လိုက်မယ်ဆိုလို့ရှိရင်သူ့မှာက90 Hz refresh rate မပါဘူးဆိုပေမဲ့ smooth scrolling ကိုကျွန်တော်ဖြွင့်လိုက်မယ်ဆိုလို့ရှိရင်ပိုရတဲ့ experience ကတော်တော်လေးကို စုပ်ပြင်းတော့တော့ပြောရမယ်ပေါ့နော်အဲ့တော့ကျွန်တော်ခုနကပြောသလိုပဲ90 cast မှာဒါတူတာပါခဲ့မယ်ဆိုလို့ရှိရင်ပို့ပြီးတော့မှ e-packet နေမှာ သေးကြတယ်နောက်တစ်ခုကတော့ Supername Kai Standby ပေါ့ Supername Standby model ရှင်းပါတယ်ကျတို့ညာဘိုင်းနေမှာတို့ရှင်းအဲ့ mobile ကိုဖွင့်ထားမှာလို့ရှင်းဘက်ထရီအားပိုပြီးတော့မှခံမြေပိုပြီးတော့မှ instant ဖြစ်သွားမြေလာတစ်ချက်ရှိမြေနောက်တစ်ခု DC dimming ကကြာတော့ဘာဖြစ်လဲဆိုရှင်းကျတို့ဒီ display issue တွေမဖြစ်အောင်လို့သူကပြောမှာရှင်းကာဝေထားတဲ့ mobile တစ်ခုတော့ရှိတာပေါ့နော်ဆိုတော့ဒါကတော့ Redmi 7 Pro မှာပါတယ်အသာတွေအချက်ကလေးတွေနောက်ပြီးတော့မှာမရှိသေးလို့ဆိုရှင်း Gaming mode သူလက်ပါသေးတယ် Gaming mode မှာတော့သူကတော့ Game Space ဆိုပြီးတော့မှာပါတယ်အဲ့တော့ Game Space ကသူကဖွင့်ထားနေဆိုဘာလောက်ပြီးလဲဆိုတော့ကျတို့ Game ဆော့တဲ့အနေထားမြို့မှာခုနလို့ပဲ Cally notification တွေမှဝင်အောင်သူလုပ်ပေးတယ် なるほどで、自分のソリッドスペースをね、とうわ変えてくるま、侵入でランスペースで侵入たちゃんがゲームする相手はま、ディゲームスペースで噴射させてる結晶をとどりを吸引したを追いやる ဆက်ပြီးတော့မှက <ís tôi> ျတို့ကင်မရာပိုင်းကိုလည်းတွားကြည့်လိုက်အောင်ကင်မရာပိုင်းမှာဆိုလို့ရှိရင် Vivo V20 ဒီမှာတုံးထားတဲ့64 megapixel main camera ကိုကျတို့ရိုက်ကြည့်တဲ့အနေထားမျိုးမှာတော့ပုံထွက်လေးတွေကအရင်ကျတို့ Vivo ဖုန်းအင်းထဲရှင်နေတယ်ဆိုလို့ရှိရင် over saturated မျိုးတွေဖြစ်နေတာမျိုးတွေမရှိဘူးပုံထွက်တွေကကျတို့က detail လေးစရတယ်ဖြစ်လို့ရှိရင် contrast တွေလည်းကောင်းတယ်ဖြစ်လို့ရှိရင် natural sense back ကိုတွားတယ်လို့ပြောလို့ရတယ်။ကျတို့ night mode မှာကျတို့ရိုက်မယ်လို့ရှိရင် night mode အနေနဲ့တော့ကျတို့ပုံမှန် UV ရိုက်မယ်လို့ရှိရင်တော့ nicely တွေပာပြီးတော့မှ3 second လောက်စောင့်ပြီးတော့မှကျတို့ night mode ကိုဖွင့်ပြီးတော့မှကျတို့ရိုက်မယ်လို့ရှိရင် nicely တွေကတိကျတာပျောက်သွားတာကိုတွေ့ရတယ်။ ကျွန်တော် Realme 7 Pro မှာပါတဲ့ 64MB ဆိုရင် main camera ကိုကျွန်တော် yaxis တဲ့အနေထားမျိုးမှာနေကင်းပဲကျွန်တော်အလင်းအောင်ကောင်းတဲ့အချိန်တွေမှာဆိုလို့ရှိရင်ပုံထွက်တွေက dynamic ကောင်းကောင်းနဲ့ဒီ color တွေကပိုပြီးတော့မှာဆူဆူတက်တောက်လေးထွက်တယ် Vivo V20 နဲ့ရှင်ရဲ့ဆိုလို့ရှိရင် color contrast တွေကပိုပြီးတော့မှာစိုရဲလို့ပြောလို့ရရတယ်။အဲ့တော့ night <laughs> vision နဲ့ဘက်ကူတော့မတော်ဘူးသူက။နောက်တစ်ခုရှိတာကကျွန်တော်တို့ဒီထက်ကို color ဆူဆူတက်တောက်လေးခြိုက်တဲ့တွေအတွက်ဆိုလို့ရှိရင်ဒီမှာပါသေးတဲ့ function တကူပါသေးတယ်ပါလဲဆိုလို့ရှိရင်ကျွန်တော်တို့ AI digital color mode ကိုကျွန်တော်ဖွင့်ရိုက်မယ်ဆိုလို့ရှိရင် color တွေကပိုပြီးတော့မှာစိုသွားပြီးတယ်မဟုတ်နော်။ဆိုပြီးတော့ color တွေပိုပြီးတော့တောက်သွားပြီးတယ်။နောက်ပန်းကျွန်တော် ဒီသားမျိုးမှာတော့သူက1စက္ကန့်အောင်ပဲအကြည့်ချင်းပေးရတယ်ဗျာလို့နိုင်မုတ်ကိုကျွန်တော်ပုံမှန်နဲ့ရိုက်မယ်ဆိုလို့ရှိရင်အဲတော့ပုံထွက်လေးကတော့ကောင်းတယ်မဆိုးဘူးလို့ပြောရမယ် detail တွေတော့နည်းနည်းလေးညွှန်နေတာတော့တွေ့ရတယ်။ဒါပေမဲ့ကျွန်တော်တို့နိုင်မုတ်ကိုဖြန့်ပြီးမှကျွန်တော်ရိုက်တဲ့အခါမှာတော့ detail တွေကပြန်တက်လာပြန်လို့ပုံထွက်လေးတွေကပိုပြီးတော့မှကောင်းလာကြတွေ့ရတယ်။နောက်တစ်ခုပါလာကသူ့မှာကနောက်ထပ်ဒီ8 megapixel ultrawide camera တစ်လုံးပါသေးတယ်။ဆိုတော့ရိုက်ကြည့်တဲ့အခါမှာလည်းပုံထွက်လေးတွေကမဆိုးဘူးလို့ပြောလို့ရတယ်။ ultrawide တွေထုံးစံတိုင်းမှာဗားလေးကျသွားဆိုတော့ detail တွေတော့နည်းနည်းတော့ကျသွားတော့ရှိတယ်။ အဲ့တော့ကျွန်တော်ဆက်ပြီးတော့မှဆယ်ဖီဘိုင်းကိုလည်းကျွန်တော်ဆက်ကြည့်အောင်ဆယ်ဖီဘိုင်းမှဆိုလို့ရှိရင်တော့ကျွန်တော်နေမှာ44 megapixel ပါတဲ့ Vivo V20 ကိုပဲပို့ပြီးတော့မှကျွန်တော်နေတော့ကြိုက်မိတယ်ပေါ့နော်ဘာကြောင့်ကျွန်တော်ကြိုက်မိတယ်ဆိုလို့ရှိရင် megapixel များသွားလို့မဟုတ်ဘူး megapixel များသွားရင်ကင်မရာဇလုံးကကောင်းလာတာမဟုတ်ဘူးဆိုပေမဲ့တကယ်ဒီ Vivo V20 နီးမှာပါနေတဲ့ဆယ်ဖီကင်မရာက ဒီကိုကောင်းနေရတော့ကြမလို့ကျွန်တော်ပုံလေးတွေကြီးလိုက်မယ်ဆိုလို့ရှိရင်ပုံက detail းကြနေတာကိုတွေ့ရလိမ့်မယ်အဲ့တော့သူနဲ့ရိုက်ထားတဲ့ပုံကို selfie ပုံကိုကျွန်တော်ကြီးလိုက်မယ်ဆိုရှင်မျက်နှာကိုကျွန်တော် zoom ဆွဲပြီးကြီးလိုက်တဲ့အနေအထားမျိုးပါဖြစ်လာဆိုတော့ကိုယ့်မျက်နှာပုံမှာရောက်သွားရင်လိုခံစားရမှာမဟုတ်ဘူးဘယ်လိုမျိုးခံစားရလဲလာကပဘောရောက်သွားသလိုအောင်ခံစားရတယ်ပေါ့နော်အဲ့လိုကြည့်ကြည့်ကျွန်တော် detail းကြတာကိုတွေ့ရတယ်ပေါ့နော်ဟုတ်ပါပြီကျွန်တော် beauty mode ကိုကျွန်တော်တို့ဒီ on ပြီးတော့မှရိုက်မယ်ဆိုလို့ရှင်နိနေတော့ပုံကအဆင်ပြေတယ်။ဒါပေမဲ့အများကြီးတောင်းလိုက်မယ်ဆိုရင်တော့တိတ်ကြတယ်ကိုယ့်ပုံကိုယ်တော့မှပြင်ကြည့်ချင်မှာတော့မဟုတ်တော့ဆိုတော့ဒီဘက်တော့ beauty mode ကိုလိုတော့လည်းဒါတုံးတာကောင်းမယ်ထင်တယ်ပ အနည်းမှာနောက်ပြီးတော့မှဒီ selfie မှာပုံပြီးတော့မှအာသားတော်လေးရှိလျက်ပါရှိတယ်လို့ရှိရင်သူ့မှာက eyes autofocus <laughs> mode စီပါသေးတယ်ဒီ eye autofocus ပုံကကျွန်တော်တို့ဘာဖြစ်လဲ selfie ရိုက်တဲ့အနေအထားမျိုးမှာကျွန်တော်ရဲ့မျက်လုံးကို focus ကပ်ထားတာဖြစ်ရတယ်ကြောင့်မလို့ selfie ပုံကောင်းကောင်းလေးတွေကိုမြင်မြန်ဆန်ဆန်နဲ့ focus ပြတ်ပြီးတော့မှကျွန်တော်တို့ရိုက်လို့ရတဲ့အထဲကြောင့်မလို့ဒီတစ်ချက်လေးလေပုံပြီးတော့မှကောင်းတယ်လို့မြင်နေ နောက်ပြီးတော့မှကျွန်တော်တို့ Realme 7 Pro မှာပါတဲ့ selfie camera တို့က 32MP ပဲပဲပါတယ်သူရဲ့ phone ตัวလေးတွေကတော့ Vivo V20 တိတော့တို့ကမကောင်းဘူးဆိုပေမဲ့ကျွန်တော်တို့ social media မှာတင်ဖို့အတွက်ပုံကောင်းလေးတွေတော့သူကတော့ထုတ်ပေးနိုင်တယ်ဒါပေမဲ့တစ်ခုရှိတာကသူက effect 삐နေတဲ့ပုံစံမျိုးတော့ရှိတယ် effect 삐တယ်ဆိုတော့ဗျာပြမယ်ဆိုလို့ကျွန်တော် main လေးတွေတော့ပုံပြမှာတော့အကြိုက်တွေ့မှာပါနော်ယောက်ျားလေးတွေကတော့ဒီ effect 삐တာကြီးကတိတ်တော့အဆင်ပြေမနေဘူးပေါ့နော် အော်ဆယ်ဖီဘိုင်းအင်းလေးပြောရမှာဆိုလို့ရှင်တော့ကျွန်တော်အင်းလေးဘယ်ဟာကိုပို့ပြီးတော့မှခြိုက်လဲဆိုလို့ရှင်တော့ Vivo V20 ကိုတော့ပို့ပြီးတော့မှတော့ခြိုက်တယ်လို့ပြောလို့ရပါတယ်ဟုတ်ပါပြီကင်မရာဘိုင်းလေးလည်းတော်တော်လေးစုံသွားပြီလို့ထင်ပါတယ်เนาะအဲ့တော့ဆက်ပြီးတော့မှကျွန်တော်ဘက်ထရီဘိုင်းလေးလည်းတွားလိုက်အောင် ကျန်ရှိဘိုင်းမှာတော့ Vivo V20 ကကြည့်ရတော့သူတနေကုန်လုံးကျွန်တော်တို့ဆိုရှယ်သုံးမယ်ဗျာ YouTube ကြည့်တယ်ဗီဒီယိုတွေကြည့်မယ်ပြလို့ရှိရင်ကျွန်တော်တို့ဂိမ်းလေးငယ်ဆော့မယ်ဆိုလို့ရှိရင်သူကဘလောက်ဒီပေးခံလဲဆိုတော့ညနေပိုင်းတော့ဒီပေးခံတာကိုတွေ့ရတယ်ပြလို့ရှိရင်ညပိုင်းထိတော့ကျွန်တော်တို့ဘလူးမန့်ကိုကျွန်တော်တို့ဆက်သွွားလို့မရအောင်အားပြန်သွင်းရတယ်ပေါ့ပြန်ညပိုင်းလေးကျွန်တော်တို့ဆက်သွွားခြင်းလဲဆိုလို့ရှိရင်အားပြန်သွင်းရတယ်အားပြန်နေတဲ့အနေထားမှာလေး000 mAh battery ကိုပြောင်းပြီးတော့မှအားသွင်းတဲ့အနေထားမှာဘယ်လောက်ဈေးလဲဆိုလို့ရှိရင်တော့တန ారి လောက်အားသွင်းရတာကိုတွေ့ရတယ် နောက်ပြီးတော့မှ Redmi 7 Pro မှာပါတဲ့ဒီ battery life ကိုတော့ပို့ပြီးတော့မှကျွန်တော် Vivo V20 ထိတက်ပို့ပြီးတော့မှတဘောကြရတယ်။ပြီးလို့ရှိရင် Vivo V20 နဲ့ပို့ပြီးတော့မှအခန္နာကိုတွေ့ရတယ်။ဆိုတော့တနည်းကုန်ကျွန်တော်ခုနကတုံးတို့လို့ပဲ gaming ဆော့ရဲ social media သုံးတယ်ဓာတ်ပုံရိုက်ဒီစင်နာထောင် video ကြည့်စသဖြင့်ဒါတွေတုံးတာတော့မှသူကညာပိုင်းนี่တို့ခန္နာကိုတွေ့ရတယ်။နောက်တစ်ချက်ရှိတာပို့ပြီးတော့မှတဘောကြစီတာကဒီ Redmi 7 Pro နဲ့ battery ဘိုင်းနဲ့ပတ်သက်ပြီးတော့ဘာရှိလဲဆိုလို့ရှိရင်သူ့မှာကဒီ fast charging လိုကတော့သူကဘလောက်ထိတောင်ပေးထားလဲ 65W တီကိုသူကစပို့တင်ပေးထားတဲ့အတိုင်းကျွန်တော်တို့0 to 100%တွင်းမယ်ဆိုရင်တော့မှသူက35မိနစ်ပဲကြာတယ်။အဲ့တော့ကျွန်တော်တို့တနည်းကုန် စန်းစန်းစားကြီးဗျတရိကုံတုံးင်းတဲ့ဖုန်းလေးအာ ကွန်ဂံလေးရော့သွားတယ်ဘာညာပဲဖြစ်ဖြစ်ကျွန်တော်တို့အပြောင်းတွင်းမဲ့ဆိုရင်တော့မှအပြည့်မဟုတ်ဘူးဆိုရင်တော့မှကိုလုံလောက်တဲ့ပမာဏအထိရောက်ဖို့ဟာတော်တော်လေးကိုညံ့နေလို့ပြောရမှာပေါ့နော်။ဒါပြင်တော့ဘက်ထရီ లై နဲ့ပတ်သက်ပြီးတော့လည်းကျွန်တော် Realme 7 Pro ပို့ပြီးတော့မှသဘောကြတယ်လို့ပြောလို့ရပါတယ်။ Okay အဲ့တော့ကျွန်တော်တို့နောက်ဆုံးအနေနဲ့ဘယ်ဖုန်းကဘယ်လိုအတွက်ဖြစ်လာမလဲဆိုတာကျွန်တော်လည်းရွေးချယ်ပို့တဲ့အချိန်ရောက်လာပြီပေါ့နော်။အဲ့တော့အကြီးအသေးမှာလာငါးလင်းဝင်းချင်းတဲ့ဖုန်းတွေတေကမှ selfie camera ကောင်းကောင်းလေးလေလိုချင်တဲ့ဒီဇိုင်းပိုင်းအရလည်းခလန်းလန်းပေါ့နော်။ဒီလိုတိုင်းကျွန်တော်တို့ဘယ် model ဆိုတော့တန်းပြီးတော့မှတည်စေခြင်းနဲ့ပြလို့ရှိရင် performance အနေနဲ့တော်တင်းက တန်ဒီကတင်းတွဲဖြစ်ပါလိမ့်မယ်အဲ့လိုမျိုးမဟုတ်ဘဲနဲ့ကျွန်တော်တို့ဘက်ထရီလိုက်ကိုကြာကြာခံတောင်ໃຊ້တယ်ပြီလို့ရှိရင်အချာချင်းအားသွင်းလည်းဆိုလို့ရှိရင်လည်းမြင်မြန်အားသွင်းနိုင်တာကိုໃຊ້ပြီးတော့မှ display quality ကလည်းကောင်းကောင်းလေးໃຊ້တယ်ကင်မရာဘိုင်းကတော့အသင့်အသင့်ပဲဆိုလို့ရှိရင်เนาะ sorry realme 7 pro လေးကတင်းတွဲဖြစ်မဲ့တော်တော်သိကြပါတယ်ဟုတ်ပါပြီအဲ့တော့ကျွန်တော်ဒီဗီဒီယိုလေးကိုကြည့်နေတဲ့ viewer တွေအနေနဲ့ဩးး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 